နော်ဝေးအချုပ်အခြားအာဏာပိုင်အနာကက်ရန်ပုံငွေအဖွဲ့ကမြန်မာတပ်မတော်နဲ့ဆက်နွယ်နေတဲ့ရေနံနဲ့သဘာဝဓာတ်ငွေကုမ္ပဏီနှစ်ခုကို၎င်းရဲ့ဒေါ်လာ 1.4 ထရီလီယံပိုင်ဆိုင်မှုရန်ပုံငွေကနေဧပြီလ29ရက်နေ့မှာဖယ်ထုတ်လိုက်ကြောင်းကြေညာထားပါတယ်။တောင်ကိုရီးယားအစိုးရပိုင်ကိုရီးယားသဘာဝဓာတ်ငွေကော်ပိုရေးရှင်းကိုကက်စ်နဲ့အိန္ဒိယဓာတ်ငွေကုမ္ပဏီ GAIL Limited တို့ကိုရန်ပုံငွေကနေဖယ်ထုတ်ထားကြောင်းနော်ဝေးဘဟုပံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ပွဲသို့မဟုတ်ပြည်ပခအခြေအနေတွေမှာနိုင်ငံသားတဦးချင်းစီရဲ့အခွင့်အရေးတွေကိုပြင်းထန်စွာချိုးဖောက်မှုဖြစ်စေတဲ့လက်မခံနိုင်သောအန္တရာယ်ကြောင့်ရန်ပုံငွေမှာဖယ်ထုတ်ခြင်းခံခဲ့ရကြောင်းထုတ်ပြန်ချက်အရသိရှိရပါတယ်။နော်ဝေးအနာဂတ်ရန်ပုံငွေအဖွဲ့အနေနဲ့ကုမ္ပဏီနှစ်ခုစလုံးကိုမြန်မာတပ်မတော်နဲ့ဆက်နွယ်ပတ်သက်နေတဲ့အဖွဲ့အစည်းမြန်မာရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းနဲ့အကျိုးတူပူးပေါင်းပြီးစီးပွားရေးလှုပ်ဆောင်နေတယ်လို့ယူဆထားပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာရန်ပုံငွေကကိုကက်စ်မှာအမေရိကန်ဒေါ်လာ 5.5 တန်တန်ဖိုးရှိတဲ့ရှယ်ယာတွေနဲ့ GIL မှာရှယ်ယာကန်ဒေါ်လာ 80.2 တန်တန်ဖိုးရှိခဲ့ပါတယ်။နော်ဝေးရန်ပုံငွေအဖွဲ့အနေနဲ့ပါလီမန်ကသတ်မှတ်ထားတဲ့ကျင်းဝတ်ဆိုင်ရာလမ်းညွှန်ချက်တွေအောက်မှာလည်ပတ်လုတ်ကင်နေပြီးလမ်းညွှန်ချက်ကိုမလေးစားတဲ့ကုမ္ပဏီတွေမှာရင်းနှီးမြှုပ်နှံလုတ်ကင်ခြင်းမရှိဘူးလို့သိရှိရပါတယ်ခင်ဗျာ။